ပါဒနာတော်နှစ်2980ကောဇာတက္ကရာ1312ရှစ်ဆယ်ပြည့်နှစ်နေုံလာဇန်3ရက်2018ခုနှစ်မေလ12ခုနှစ်ရက်မန္တလေးတိုင်းဒေသကြီးပြည်ဦးတွင်ခရိုင်ပြည်ဦးတွင်မြို့နယ်အောင်ချမ်းသာရွာဓမ္မသာယသာသနာစင်တာကျောင်းတိုက်ဓမ္မရတိမဟာဓမ္မသဘာဓမ္မယောကျောင်းတော်ကြီးတွင်ဆင်းခြင်းပါပြုလုပ်အပ်သည့် ဓမ္မပူဇာအထူးဓမ္မသဘင်ခန္ဓာ၌အနန္တငါးပါးနှင့်ကျေးဇူးရှင်များကိုအမှုထားရအမကြီးဒေါခင်အေးသတ်ဒေါ်ဆန်းဆန်းအေးနှင့်ညီမဦးခင်အောင်ဒေါ်လက်လက်အေးနှင့်သာမောင်ရဲဝနာအောင်သမီးမဆန်ထိတ်ထားအောင်မန္တလာမင်း အစင်းမြင့်ခရီးသည်ပို့ဆောင်ရေးမိသားစုနှင့်ခရီးသွားခုနှစ်ရက်သာသမီများ၏အမတဒါနတမဒါနဖြစ်ဖြစ်ဟောကြားအပ်သောမြတ်ဗုဒ္ဓ၏ဓမ္မအသံအကြောင်းတရားဒေသနာတော်မြတ်စွာဘုရားကဒီတုတ်တန်ကိုဘယ်သူကမှဟောတာမဟုတ်ဘူး သူပါသူတပါးတဲ့တိတ်ဆိတ်ငြိမ်သက်တဲ့နေရာမှာနေထိုင်ရင်တရားနှလုံးသွင်းရင်နှုတ်ကရွတ်ဆိုလိုက်တဲ့ဓမ္မအသံပဲဖြစ်တယ်ပိဋကစာပေထဲမှာဒီသုတ်တံဟာမတ္တမထူးခြားတယ်လို့ဆိုရမှာဖြစ်တယ်ရဘုရားရဲ့ဓမ္မအသံတွေဟာတွေ့မိပြီခွေအန္တာဘဗ္ဗစီတေနာ နာသီဝိတ္တပါဆိုတာဣတိပတ္တနမိဂရာဝံတော်ကြီးထဲမှာပင်စဝဂီတွေကိုဟောတာဖြစ်တယ်ပေါ့တဖန်အနတ္တလက္ခဏသုတ်ဆိုတာလဲပင်စဝဂီတွေကိုဟောတာအရိဒဗရိယာယသုတ်တံလို့ဆိုတာယသိတထောင်ကိုဟောကြတဲ့သုတ်တံပဲဖြစ်တယ်အဲ့လိုတရားနာပိဋကတ်တွေကိုဟောတဲ့ မြတ်စွာဘုရားရဲ့ဓမ္မအတန်တွေကတော့မြောက်များစွာရှိတယ်ပေါ့အခုလို့ဘုသူကမှဟောတာမဟုတ်ဘဲနဲ့ရွတ်ဖတ်တရေစေတဲ့အနေနဲ့မြတ်စွာဘုရားဒီတုတ်တန်ကိုထုတ်ဆိုခဲ့တာဖြစ်တယ်ပေါ့အဲ့ဒါဟာထူးခြားတယ်လို့ပြောရမှာဖြစ်တယ်တန်ရွတ်တဲ့ဤကေမှာ အလာရနဝကတန်ယုံလို့ခေါ်တဲ့အပိုင်းမှာဥပတုတိတုတ်ဆိုတာရှိတယ်ဥပတုတိဆိုတာအတန်ရဲ့အနီးမှာရှိသူလို့အဓိပ္ပာယ်ရတယ်အတန်ဤအနီးဆိုတာကြားလောက်တဲ့နေရာမှာရှိနေတာကြားလောက်တဲ့နေရာကနေပြီးတော့နားထောင်အတန်ဆိုတာတမန်ပဂရိပြောတဲ့အတန် ကြားလောက်တဲ့နေရာဆိုတာဘယ်လိုနေရာလဲလို့ဆိုရင်စာပေကျမ်းကမှာသတ်မှတ်ထားတာတော့12တောင်ခန့်အကွာအဝေးရှိတဲ့နေရာလို့ဆိုလို့ရပေါ့ဒါတဲတဲကွဲကွဲကြားရတာ။အော်ပြောတာမဟုတ်ဘူး။ပဂရိတုံးနဲ့တူပဂရိအတန်နဲ့ပြောနေတဲ့အတန်နေဟာ12တောင်ကနေပြီးတဲတဲကွဲကွဲကြားရတယ်။မသိမကွဲရတော့ဒီတဲ့ ဝေးတဲ့နေရာလဲကြားချင်းကြားမှာပေါ့နော်စကလုံးတဲတဲ့ကွယ်ကွယ်ကြားနိုင်တာကို12တောင်လို့အဲ့ဒါကိုအတန်ရဲ့ဥပ္ပစာအဖြစ်သတ်မှတ်ထားလေးရှိတယ်ပေါ့ဒါလဲရေပုံရသတ်မှတ်ရတဲ့သဘောပါပဲအဲ့လိုကြားနိုင်တဲ့အနေထားအဲ့တော့မြတ်စွာဘုရားရဲ့အတန်ဆိုတာဟာဒီလိုပဲလွင့်ပြန့်နေပြီးတော့ကြားနေကြရတာလားတရားဟောမယ်ဆိုလို့ရှင် ရသော်ဘုရားရဲ့အတန်တွေဟာဆိုပါစို့လူတွေမှာဆိုလို့ရှင်အတန်အကျယ်ကြီးနဲ့စကားပြောတဲ့လူတွေရှိတယ်တချို့တယ်လီဖုန်းဆက်တာတောင်မှခုနှစ်အင်းကြားနော်အတန်အော်ပြီးတော့ပြောတာသူဘာတွေပြောတယ်ဆိုတော့ဘယ်ကလူတွေကကုန်ကြားတယ်တူတူမပြောတတ်ဘူးအားမရလို့အော်တဲ့လူတွေလည်းရှိတယ်ပေါ့အဲ့တော့သူ့အတန်ကြားနေရတယ်ဘာတွေပြောနေတယ်ဆိုတာလည်းကြားတူတူမပြောတတ်တဲ့လူမျိုးကရှိသေးတယ် တခါဂောဒကနတ်သားရဲ့အတန်ဆိုလို့ရှိရင်သူပြောလိုက်လို့ရှိရင်သူလုပ်ခဲ့တဲ့ကုသိုလ်ကောင်းမှုကတော့
သူကခွေးဘဝတုန်းကပိစိကဗုဒ္ဓဘောမှာဒီခင်မင်စိတ်နဲ့ပေါ့ကြီးညိုတယ်ဆိုတဲ့စိတ်ကိုတော့တရိစ္ဆာန်အနေနဲ့တရားနဲ့ကြီးညိုတာတော့ဟုတ်ချင်မှာဟုတ်ပဲခင်မင်နဲ့စိတ်တရိစ္ဆာန်နဲ့ကလူကိုခင်မင်တယ်လေအဲ့တော့ခင်မင်နဲ့စိတ်နဲ့ပိစိကဗုဒ္ဓရှင်မြတ်ကြွားတဲ့လမ်းမှာမွေပွားခင်မအန္တရာယ်ကင်းအောင်လို့ဆိုပြီး ခွေးကတလန်းလုံးဟောင်းသွားတာသူ့အတန်ကြာရင်မွေတွေပါတယ်စိတ်တော်ရှိတဲ့ကောင်းတွေခွေးအောင်တန်ကြာတာနဲ့ဖေးဖယ်သွားမယ်ဆိုပြီးအဲ့ဒီရွယ်ချက်နဲ့သူကအတန်နဲ့ဟောင်းပြီးတော့ကုသိုလ်ပြုခဲ့ဘူးတယ်အဲ့ဒီကုသိုလ်ကြောင့်သူကနတ်သားဖြစ်တဲ့အခါတူတူပြောလို့မရဘူးသူစကားပြောရင်နတ်ပြည်တပြည်လုံးကကြားတယ်ဆိုတော့တူတူပြောခြင်းတော်တော်ခက်မဲ့နတ်သားပဲ ကောဒကနတ်သားဆိုတာရှိတယ်လူတွေမှာအတန်တိုးတာအတန်ကျဲတာမျိုးမျိုးရှိကြတယ်ပေါ့စကားပြောရင်တူတူပြောလို့မနေနာထောင်ရတဲ့ပုဂ္ဂိုလ်ရှိသလိုကျဲလွန်အားကြီးလို့နားကွဲမတက်ခံရတဲ့ပုဂ္ဂိုလ်မျိုးတွေလည်းရှိတယ်လူတွေဟာသူ့အကျင့်စရိုက်နဲ့အလိုက်ပြောကြဆိုကြဆက်ဆံကြအတန်းဆိုတာကိုအသုံးချပြီးတော့စကားပြောကြ ဒါကရေပုံရပေါ့နားကောင်းတဲ့လူတွေအတွက်ဝစီဝိညာတိလို့ခေါ်တဲ့နှုတ်ကထွက်ပေါ်လာတဲ့အတန်ကိုကြည့်ပြီးဒီလူဘာပြောချင်တာလဲဆိုတာကိုသိချရတယ်ပေါ့အဲ့ဒီကနေ့ခင်မှာကြတော့နားမကြားတဲ့ပုဂ္ဂိုလ်တွေဖို့ကြတော့လက်ချောင်းလေးတွေနဲ့လက်ဟန်ပြပြီးတော့ sign language ဆိုတာပေါ်လာပြန်တယ်အဲ့ဒီ sign language နဲ့ လဲလှုပ်ရှားမှုကိုကြည့်ပြီးတော့သင်ကြားထားတဲ့ပုဂ္ဂိုလ်တွေဟာဆိုင်းလန်ဂွေ့ဂျ်နဲ့အတော်အသင့်နားလဲပုံရတယ်ပေါ့နော်ပြေဆုံးတော့နားလဲဖို့လို့ရှိမှတင်မှုနော်တော့အသင့်တော့နားလဲတယ်ဘာပြောနေတယ်ဆိုတော့ဘာကြောင့်လို့ဆိုလဲအမှုရာဟာအခရာစလုံးတွေကိုအလုံးဖော်နိုင်တာမဟုတ်သည့်အတွက်ကြောင့်အတန်လိုလုံးနိုင်တာမဟုတ်သည့်အတွက်ကြောင့် သင်္ကေတတစ်ခုအနေနဲ့ကတော့ဖြစ်ကောင်းဖြစ်မှာပေါ့နော်အဲ့တော့သူ့မေးကြည့်ပေါ်ကလည်းသူကမကြားဘူးဆိုခက်သားပဲနားလေလားလို့ဘယ်လိုမေးရအောင်လဲအဲ့ဒါလို့အတန်တွေကိုအကြောင်းပြုပြီးတော့လူတွေဟာကိုယ့်ရဲ့ဆန္ဒကိုထုတ်ဖော်ကြတယ်ငှက်ကလေးတွေဟာလည်းအတန်ကိုအကြောင်းပြုပြီးတော့သူတို့ဆန္ဒကိုထုတ်ဖော်ကြတယ်တရိစ္ဆာန်တွေဟာလည်းပဲကိုယ့်ဆန္ဒကိုအတန်နဲ့ထုတ်ဖော်ကြတယ် လောကမှာအတန်ကိုနားထောင်ရင်းကနေပြီးတော့တရိစ္ဆာန်တွေရဲ့စိတ်ဆန္ဒတွေအားလုံးကိုခံမှန်းပြီးတော့သိရှိကြရတယ်ဒီပြင်ဦးလွယ်မှာထူးဆန်းတဲ့ငှက်ကလေးတွေရဲ့အတန်ဒါကတော့သူတို့အော်တာတော့ဒီပုံစံအတိတ်ပဲဟုတ်ချင်မှာဟုတ်မှာကြားရတဲ့လူကအမျိုးမျိုးကြားတယ်ကြားတဲ့လူကဘာကြောင့် နာကျင်တူရတဲ့တချို့ကတမျိုးကြားပြီးတချို့ကတမျိုးကြားတယ်လဲလို့ဆိုရင်သူ့ရဲ့စိတ်ထဲမှာရှိတဲ့အမှတ်တင်ညာပေါ်မှာမူတည်ပြီးတော့ဖြစ်တာတဲ့နော်လူတွေဟာတယောက်နဲ့တယောက်ကြားပုံကြားနေမတူကြဘူးအတန်ဆွဲစကားလုံးတွေဆိုလို့ရှိရင်ကြားတာချင်းကမတူချဘူးဆိုပါတော့အင်္ဂလိပ်လူမျိုးတွေကြားတဲ့အတန်ကိုတုလုပ်ပြီးတော့အင်္ဂလိပ်စကားတွေထွန်းထားတာရှိတယ် ဗမာလူမျိုးတွေကြားတဲ့အတန်ကိုအကြောင်းပြုပြီးတော့တုလုပ်ထားလဲရှိတယ်ပေါ့။ကြောင်းအော်တန်ကိုအင်္ဂလိပ်တွေကြတော့မြူးမြူးလို့အတန်ပြောတယ်။ဗမာတွေကြတော့ညောင်ညောင်လို့ပြောတယ်။နော်မတူဘူးဆိုတာကိုသိတာ။အဲ့ဒါဘာကြောင့်မတူလဲဆိုတော့သင်ညာလို့ခေါ်တဲ့မှတ်သားတဲ့စိတ်နေသဘောထားချင်းစိတ်ပုံစံချင်းကမတူဘူးလို့ပြောတယ်။မြန်မာပြည်မှာတွင်ပဲ နွေရာသီနွေဥကာလမှာအော်မြည်တတ်တဲ့အိုအော်ဆိုတဲ့အကောင်တော်မှပဲတချို့ရက်ကအိုအော်လို့အတန်ကြားတယ်တချို့ရက်ကတူလို့အတန်ကြားပြီးတူကောင်လို့လည်းခေါ်တယ်နော်အိုအော်လို့မခေါ်ဘူးအဲ့ဒီရက်ကလူတွေတူကောင်တယ်သူနားထဲမှာတူလို့ကြားတယ်အမျိုးဆုံးပဲလို့ဆိုရမှာနော်ဒီပြင်ဦးလွင်မှာတော့ထူးခြားတဲ့ငှက်ကလေးတွေလည်းကြားရတာရှိတယ် မနေ့ဆိုလို့ရှိရင်မက်ဖို့မက်ဖို့နဲ့អော်တဲ့កောင်ရှိတယ်အဲ့ဒါလဲ
Mephone need a little mephole, jadole, opone need a little opole, chavian. No? But do that than the logama, two sanari, she the bono. Say ye elo or a gonless she, get him. Muse on jarre. Say ye elo or a gon. Not on ye, the gary dame, say ye elo pure. Pony don't get on as a kind of you, my solution. Get a gon, I don't know two rusana or. อาลงก็เลยเว้ยไอ้ตันโนเว้ยเปล่าจ๋าเลยป้อโตรกวินญีวุฒโตมั้ยสุดะอะตันเนี่ยตูเปล่าได้สึกาโตรกวินญีวุฒโตมั้ยไอ้นี่แห่เปี่ยวตัวเลยนอกไปจ๋าเนาะตะแกชื่อตะละตรงอ่ะดีอนาภะก็นอกจ้าวอ่ะต้อเลยมาดิมั้ยแห่ตะกองแห่นักกองอ่ะลาพี่แล้วชิ้นๆสึกาเปล่าได้อาคาจ๋าแห่ตะกองอ่ะ น้าเนี่ยมาจ้าไล่ตาเปล่าเนาะตูรู้เปล่าตาเราดีกูน้าเนี่ยมาขันษาอ่ะเราเปล่าๆแกตะกองอ่ะตีลาตีลาเนี่ยเปล่าโหตะกองอ่ะตีตะกองอ่ะตีตะกองอ่ะไอ้โหกองမျိုးเลยจ้าอ่ะเปล่าเนี่ยป้อกูน้าเนี่ยมาจ้าตาฤดูเปล่าตาเนาะแล้วอมิ้วสมมั้ยมะเนี่ยจ๋าเนี่ยเนเน่น้าท่องจิแมพโพสร้ะกองอ่ะดีไดแมออนี่ล่ะแมพโพแมพโพเนี่ยออนี่แล้ว လောကမှာတရားဝါးတွေဟာလည်းပဲတကောင်းတကောင်းနဲ့ဆက်သွယ်တာပဲဖြစ်စေသူဆန္ဒကိုထုတ်ဖော်နေတာပဲဖြစ်စေအဲ့ဒါလို့အတန်ကိုအသုံးချလိရှိကြတာဟာသဘာဝပဲလို့မြတ်စွာဘုရားသခင်ကိုရောမြတ်ကြီးကြတော့မြတ်စွာဘုရားရဲ့အတန်ဆိုတာအချိန်မီထွက်ပေါ်နေတာလည်းမဟုတ်ဘူးအကြောင်းမရှိပဲလည်းမြတ်စွာဘုရားစကားမပြောဘူးเนาะတရားဟောတဲ့အခါမှာထွက်ပေါ်လာတဲ့အတန် အဲ့ဒီမှာလည်းပဲမြတ်စွာဘုရားကယဟန်နေကိုဆုံးမတာရှိတယ်။တန်နိပတိတန်ဟောဘိခွေဓွာယံကရဏိယံမင်းတို့နှစ်ယောက်ဆုံပြီးလို့ရှိရင်နှမျိုးပဲလောက်ကြတယ်။တစ်မျိုးကပါတော့ဆိုရင်ဓမ္မီကထာဝါတရားနဲ့ပတ်သက်တဲ့စကားပြောခြင်းပြောဟိုစကားဒီစကားတွေရှောက်မပြောနဲ့တရားနဲ့ပတ်သက်တဲ့စကားပြောအဲ့လိုမှမဟုတ်ဘူးရိယောဝါတုန်နိဘာဝော တရားနှလုံးသွင်းပြီးတိတ်တိတ်နေနိုဘယ်ဆိုင်လန့်လို့ခေါ်တယ်အရိယာတုန်နိဘာဝနိုဘယ်ဆိုင်လန့်ဆိုအဲ့ဒါတရားနှလုံးသွင်းပြီးတော့တိတ်တိတ်ဆိတ်ဆိတ်နေဆုံးရင်မြတ်စွာဘုရားစကားပြောရင်တရားစကားပဲပြောတရားစကားမပြောဘူးဆိုလို့ရှင်နိုဘယ်ဆိုင်လန့်မြင့်မြတ်တဲ့ တိတ်စိတ်နေတုံးခြင်းဆိုအဲ့တော့မြင့်မြတ်တဲ့တိတ်စိတ်နေထိုင်ခြင်းဆိုတာကတရားနှလုံးသွင်းနေတာဆိုလို့တယ်ဘာမှမသိလို့ငြိမ်းနေတဲ့လူကလည်းရှိသေးတယ်အဲ့ဒါနိုဘယ်ဆိုင်လန့်မဟုတ်ဘူးเนาะနိုဘယ်ဆိုင်လန့်မဟုတ်ဘူးတရားနှလုံးသွင်းပြီးငြိမ်းနေမှနိုဘယ်ဆိုင်လန့်ဖြစ်တယ်ပေါ့တမဘဝင်စားနေတယ်ဇံဝင်စားနေတယ်စာကြည့်နေတယ်စသဖြင့်ဒါနိုဘယ်ဆိုင်လန့်လို့ပြောရမှာပေါ့အ
ကျွန်တော်တို့ဘုရားတရားဟောတဲ့အခါမှာလူပိယိတ်တက်ကိုတရားဟောပြီဆိုတဲ့အခါမှာစာပေကျမ်းကပါဠိကျမ်းကနေတည်းမှာဘယ်လိုရေးထားတော့ဆိုတရားနာပိယိတ်တက်က၅ယောက်တည်းရှိရင်အဲ့ဒီ၅ယောက်ပဲကြားတယ်လေကျန်တဲ့လူတွေမချအောင်ဆိုတရားဟောပြီဆိုတယ်ဒါပြန်ဆိုပြရားတကယ်လှုပ်ထလားဆိုတော့တကယ်မလှုပ်တကယ်လှုပ်ထမဟုတ်ဘူး တဘာဝအနေထားနဲ့ဖြစ်တာကိုပြောတာတဘာဝအနေထားအမြတ်တမ္မတန်ဖိုးရှိလာတဲ့မြတ်စွာဘုရားရဲ့အတန်နေဟာအလဟတလွင့်ပြန်နေတာမရှိဘူးလို့ဒီလိုဆိုလို့တယ်တိုးတိုးလေးကနေခင်းမှာဆိုလို့ရှိရင်လွန်ခဲ့တဲ့နှစ်ပေါင်း2500ကျော်မှာဘုရားပွင့်လာခဲ့တယ်အဲ့ဒီဂေါတမဘုရားဟောတဲ့တရားတန်နေဟာစัจ เออดิโหไล่พี่รอสุซันชาไว้โจ้ซ่าเลยสรแล้วจาปูเลยเนาะยัสวะพะยาเนี่ยเตียตันนี่โหลีไล่เนี่ยมาไล่ชามะโลเด้ภาตันนี่ตื่บมะแลเราไม่ติดอะแล้วยัสวะพะยาเนี่ยสาเปจังอ่ะอโสยะสรุษิยปิยิตักกะลุติยาชื่อหินลุติยาเวจาเด้เอลูกะตั้งฉี่ชื่อเลยส่วนเนี่ยเวอะกุโลอตันแช่เสร็จตัดเสียมะโล
တင်းချီရှိတဲ့လူတွေအားလုံးပဲတညီတည်းကြတယ်လို့ဆိုလို့တယ်ဒါကတော့ထူချားချက်ပဲเนาะအဲ့ဒါမှထူချားတယ်လို့ဆိုအောင်နတ်တွေပြမာတွေနဲ့ဒီဟောတဲ့စွာတို့လူသားအနေနဲ့က၅ယောက်ပင်စားဝဲကြီး၅ပါးပဲရှိတယ်နတ်တွေကြတော့အတင်းနတ်ပေါင်းမရေမတွက်နိုင်အောင်အတင်းခြေကနန်းရှိတယ် နတ်တွေတက်ရောက်နာကြတယ်ပြမတွေကခရီးချီပြီးတော့တက်ရောက်နာကြတယ်ဓမ္မစကြာတရားပွဲမှာဆိုရင်မြတ်စွာဘုရားရဲ့တရားတော်ကိုကြားနာလို့တဲ့စိတ်ဆန္ဒနဲ့လာရောက်တဲ့ပုဂ္ဂိုလ်တိုင်းဟာပီပီသသတညီတည်းကြားတယ်ဖះနဲ့နီးလို့ပူကြားတယ်လည်းမရှိဘူးဝေးလို့တူတူပဲကြားတယ်လို့လည်းမရှိဘူးတဲ့မြတ်စွာဘုရားရဲ့အတန်ဝိတ္တထမင်စုဝိညေယစကလုံးကလည်းအမတန်ပြတ်သားတယ် မသေးခွဲတာမရှိဘူးမင်းစုဆိုတာနားထောင်ရတာလဲตายရတယ်ဝိညာဉ်ဟာဖះဟောလိုက်တဲ့စကလုံးလေးတွေဟာရင်ထဲမှာရှင်းရှင်းပြီးတော့နားလည်လွယ်တယ်ဒီလိုဆိုလို့တယ်မြတ်စွာဘုရားရဲ့အတန်တော့တဝဏီယာဝိတာရိနောစကလုံးတွေဟာအမြဲတမ်းရှင်းရှင်းပြတ်သားပြီးတော့ ယသဗျာရဲ့အတန်တော်ဟာမတ္တမပဲပြည့်စုံကောင်းမွန်တယ်လို့သူဆိုတယ်။ဒါကြောင့်မို့ပိယိတ္တရှိသလောက်ယသဗျာတရားဟာကြားနာပိယိတ္တအပြင်ဟိုဘက်ရောက်သွားရင်မကြတော့ဘူးလေဒီလိုဖះရဲ့အတန်အဲ့လိုရှိတယ်ဆိုအဲ့တော့ဒီတုတ်တံမှာတော့ဥပတုတ္တိတုတ်တံရဲ့ထူးခြားချက်လေးကတော့ဘာလို့ဆိုလို့ရှိရင် ယသဗျာဒီတရားကိုသူများကိုဟောတာမဟုတ်ဘူးသူဖာသူတရားဓမ္မကိုအာယုံပြုရင်းကနေပြီးတော့ခုခေတ်လူတွေပရေယွတ်တာလို့ကိုဘကိုရတဲ့စာရီယွတ်တာလို့ယသဗျာဒီတုတ်တန်လေးကိုယွတ်ဆိုနေတာအဲ့တော့ယသဗျာနဲ့မလန့်မကန်းမှာယဟန်တပါးရှိနေတယ်သူလည်းပဲ ယသဗျာရဲ့မလန့်မကန်းမှာဆိုတော့ခုနအတန်ကြားလောက်တဲ့နေရာလေးမှာရှိတယ်အဲ့ဒီကိုယ်တော့ဖះနဲ့မလန့်မကန်းဖះကဒီသစ်ပင်အောက်မှာတပါးတဲ့ထိုင်ပြီးတော့တရားနှလုံးသွင်းရင်းကနေပြီးတော့နှုတ်တော်ကအတန်ထွက်လာတယ်ဟိုကိုယ်တော်ကဖះနဲ့ခါလန်းလန်းဆက်နှစ်တောင်ကအကွာလေးမှာသူကလည်းတရားနှလုံးသွင်းပြီးထိုင်နေတယ်ထိုင်နေတဲ့အချိန်လေးမှာယသဗျာကဒီတုတ်တန်လေးကိုယွတ်ဆိုလိုက်တာဖြစ်တယ် ဒီတရားကိုယွတ်ဆိုလိုက်တယ်အဲ့ဒါလိုယွတ်ဆိုလိုက်တဲ့အခါမှာခေါ်တာမဟုတ်ဘူးသူ့ဘာသူဖះယွတ်ဆိုတဲ့တရားသံပဲဖြစ်တယ်တိုးတော့ဒီတုတ်တံပြွတ်ယွတ်ဆိုလို့ပြီးဆုံးတဲ့အခါမှာမြတ်စွာဘုရားကကြီးလိုက်တယ်အနာပတ်ဝန်းကျင်မှာခုနကကြားနိုင်လောက်တဲ့အရာမှရှိတဲ့ကိုတော်ကိုတွေ့တဲ့အခါကျတော့မြတ်စွာဘုရားပြောတယ် ငါရွတ်တဲ့တရားသံကိုကြားလိုက်သလားဆိုကြားလိုက်ပါတယ်ဖေဟာအေးအဲ့ဒါဆိုလို့ရှင်မှတ်ထားတဲ့ဒီတရားဟာသင်ယူထားမမေ့မပြောင်းအောင်ဆောင်ရွက်နှုတ်တဲ့ဆောင်ထားငါရွတ်ဆိုတဲ့တရားဓမ္မဟာတကယ်ကိုဟိုမဂ္ဂင်ရှိပါအကျင့်တရားလို့ခေါ်တဲ့မြင့်မြတ်တဲ့အရဟတဖို့ရောက်ဖို့ရာအတွက် ဒီတရားဟာများစွာအထောက်အကူဖြစ်တယ်။ဒါကြောင့်မို့လို့ကြက်မှတ်ပြီးတော့ထားလို့မမေ့မပြောင်းထိမ့်သိမ်းထားလို့မြတ်စွာဘုရားကအဆုံးမှာဒီတုတ်တန်လေးကိုဒီလိုသင်ပေးခဲ့တာ။ဥက္ကနာဟိတုံဘိက္ခုအိမံဓမ္မပရိယာယ။ဒီဒေသနာတော်ကိုမင်းမှတ်ထားတဲ့ပရိယာပုနာဟိတုံဘိက္ခုအိမံဓမ္မပရိယာယ။ဒီတရားဒေသနာတော်ကိုမင်း တင်းနေဆိုတာထပ်ပြီးတော့အချိန်ချင်းရွတ်တာနော်မှတ်သားထားရွတ်ဆိုထားဒါရိဟိတုံဘိက္ခုအိမံဓမ္မပရိယာယဣတိယဒေသနာတော်ကိုနှုတ်တဲ့အရာဆောင်းထားဘယ်တော့မှမမေ့စေနဲ့အထသံဟိတာယံဘိက္ခုဓမ္မပရိယာယောအာရိပြမစရိယကိုအထသံဟိတာအနတိဝေဒီနဲ့အမတ္တမပြည့်စုံတယ်ဒီတရားကနှလုံးသွင်းလို့အမတ္တမကောင်းတယ်
နေတိဗ္ဗေနဲ့ပြည့်စုံတဲ့တရားဖြစ်ရုံများမကအောင်နော်ဒီတရားဟာအာဓိပ္ပမစရိယကမြင့်မြတ်တဲ့မေဖို့နိဗ္ဗာန်ရဲ့အဥ္အစဖြစ်ရာဒီလမ်းကြောင်းမဟုတ်ဘူးတဲ့ဖွယ်ဖြစ်တယ်လို့ဒီဟာကိုကျက်မှတ်ထားလို့ဏိဂုံးမှာအဲ့လိုမိတ်ဆိုပြီးတော့ ဒီတုတ်တန်လေးကိုဆုံးသက်ထားတာဖြစ်တယ်ပေါ့အဲ့တော့ဒီတရားကိုကျမ်းနာလိုက်ရတဲ့ယဟန်ကဆင့်ပွားပြီးတော့ကျန်တဲ့ယဟန်တွေကိုဟောပြောပြသခြင်းအဖြစ်ဒီတုတ်တန်ဟာဒီကနေ့ထီအောင်စာပေတဲ့ကိုရောက်ရှိလာတယ်လို့သူတို့ဆိုမယ်ဒါကြောင့်မို့မြတ်ဗုဒ္ဓရဲ့ဓမ္မအတန်လို့ဆိုတာဟာဟောတရားရဲ့ဓမ္မအတန်မဟုတ်ဘဲနဲ့သူကိုယ်တိုင်ရွတ်ဆိုလိုက်တဲ့ ธรรมะရဲ့အတန်သာလင်းဖြစ်တယ်ဆိုတာအဲ့တော့ဒီဓမ္မအတန်လေးကိုတရားချက်ခင်သူတော်စင်ပရိသတ်အပေါင်းတို့အားဓမ္မလက်ဆောင်အနေနဲ့ပေးပြီးတော့မှတ်သားဖို့ပါဠိကလည်းအမတ္တမလွယ်ကူတယ်အထိပ္ပယ်ကလည်းအမတ္တမယိုးရှင်းတယ်လူဘဝလူတွေရဲ့နေစဉ်ဘဝနဲ့လည်းအလွန်နှိမ့်ဆက်တယ်ပေါ့ တဘာဝတရားတွေရဲ့ဖြစ်ပျက်နေမှုကိုမြတ်စွာဘုရားဟာဖြစ်ပျက်နေမှုအကြောင်းကိုဒီရှင်းလင်းဖော်ပြတဲ့ပရိစ္ဆေသမုပ္ပါဒ်နဲ့ပတ်သက်တဲ့တရားဒေသနာလေးပဲဖြစ်တယ်ပေါ့အမှန်တမ်းပရိစ္ဆေသမုပ္ပါဒ်ဆိုလို့ရှိရင်အနေတိတ်ပဲကအမှန်တမ်းနဲ့ဆိုင်တယ်သို့တော့လူတိုင်းလူတိုင်းသဘောပေါက်သိရှိနိုင်ပြီးတော့ဒီပါဠိလေးတွေ ဒီเจตนาတော်လေးတွေကိုရွတ်ဖတ်ပြီးတော့နှလုံးသွင်းလို့ရတယ်အကြောင်းနဲ့အကျိုးနဲ့ဆင်ခြင်သုံးသပ်ကြည့်မယ်ဆိုလို့ရှိရင်အမှန်တမ်းဆိတ်ဝင်စားစရာကောင်းတဲ့တရားဒေသနာပဲဖြစ်တယ်ပေါ့အဲ့ဒါကိုဥပသုတိတုတ်ဆိုပြီးတော့သံယောပါဠိတော်မှာမှတ်တမ်းတင်ထားတာဖြစ်တယ်အဲ့တော့ဒီတုတ်တန်ဖြစ်ပေါ်လာပုံနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဟာတစ်ချိန်တုန်းက လက်လက်ပြီးတော့သတင်းသုံးတဲ့အခါမှာနာတိကဆိုတဲ့မြို့လေးတစ်မြို့မှာနေထိုင်တဲ့အချိန်နာတိကဆိုတဲ့အဓိပ္ပာယ်ကပါဠိစာပေမှာနာငယ်နဲ့ညနဲ့အပြောင်းအလဲလုပ်ထားရှိတယ်ညာတိကဆိုရင်ဆွေမျိုးအဲ့ဒီဆွေတွေမျိုးတွေပတ်သက်ပြီးတော့ဘုရားရဲ့ဆွေမျိုးတော်မဟုတ်ဘူးသူတို့အဲ့ဒီမှာနေထိုင်ကြတဲ့ပုဂ္ဂိုလ်တွေရဲ့ မြို့တဲတဲ့ပုဂ္ဂိုလ်ရဲ့ဆွေတွေမျိုးတွေဖြစ်လိမ့်မယ်အဲ့ဒီနာတိကဆိုတဲ့ရွာကလေးမြို့ကလေးမှာဂိမ်းစကားဝတ္တထလို့ခေါ်တယ်အုတ်နဲ့တိဆောက်ထားတဲ့နေစရာအိမ်အုတ်နဲ့တိဆောက်ထားတဲ့နေစရာအဆောက်အဦးလေးတစ်ခုရှိတယ်မြတ်စွာဘုရားကြွလာလို့ရှင်အဲ့ဒီဂိမ်းစကားဝတ္တထခုခေတ်စကားနဲ့ပြောမယ်ဆိုရင်အုတ်တိုက်ပေါ့နော်အုတ်တိုက်ထဲမှာနေတယ် နာဒီကမြို့ကအုတ်တိုက်ထဲမှာသရင်သုံးနေထိုင်တဲ့အချိန်မြတ်စွာဘုရားဟာတပါးတဲ့တိရပင်ရင်ဝါရပင်အောက်မှာတပါးတဲ့အနိနာမှာခုနကရဟန္တာဘာကလည်းသူကသူနေတယ်အဲ့လိုဆိတ်ငြိမ်ရအရက်ထဲမှာပဋိသန္လာနာလို့ခေါ်တယ်တပါးဒီကိန်းအောင်ပြီးတော့နေတယ်ရဟောကတဆိုတာ တိတ်စိတ်ငြိမ်သက်တဲ့နေရာတစ်ခုရောက်ရှိပြီးတော့ပဋိသန္လာနာအာယုန်တစ်ပါးစိတ်မသွားပဲသဘာဝအာယုန်သို့မဟုတ်နိဗ္ဗာန်အာယုန်တစ်ခုတည်းနဲ့နေထိုင်တာပဋိသန္လီနာတပါးဒီကိန်းအောင်းတယ်လို့ဆိုလိုတယ်ပေါ့အဲတပါးဒီကိန်းအောင်းနေကိုယ်စိတ်လေးကိုလွတ်ပြီးတော့မထားဘူးဘုန်းကြီးတို့တွေက တယောက်แท้နေပြီဆိုရင်တောင်တွေးမြောက်တွေတိတ်တွေးတယ်เนาะတောင်တွေးမြောက်တွေတွေးတယ်ဆိုတာလွတ်ထားတာခေါ်တယ်စိတ်လေးဟာကိုယ်နဲ့အတူမရှိဘူးဟိုရောက်သွားလိုက်ဒီရောက်သွားလိုက်စုံနေအောင်ရောက်တာတယောက်แท้ဆိုရင်စကားပြောပဲရှားနေတာစကားပြောပဲရှိပြီဆိုရင်တော့လေပြောခွင့်မဆုံးနိုင်အောင်ပြောကြစကားပြောပဲမရှိဘူးတယောက်แท้ဆိုရင်ရှောက်တွေးနေတာအတွေးနဲ့ တည်ငြိမ်မှုမရှိဘူး ဟိုတွေးတည်တွေးနဲ့
ရောက်တတ်ရာရာရှောက်တွေးပြီးတော့နေလေးရှိတာမြတ်စွာဘုရားကြတော့အဲ့ဒီအတွေးတွေအားလုံးကိုရုပ်သိမ်းပြီးတော့တရားဓမ္မတစ်ခုတည်းပေါ်မှာအာယုံစိုက်တာဟောဒါပဋိသန္လာနာတပါးကြီးကိန်းအောင်နေလို့ခေါ်တယ်နော်အဲ့ဒီစကားကနေဖြစ်လာတဲ့အခါကျတော့ယဟန်တန်ဃာကြီးကြောင်းထဲမှာတပါးတည်းနေတဲ့အခါမှာကိန်းအောင်နေတယ်ဆိုတဲ့ကိန်းအောင်မွေးလျော်စံတော်မူတယ်ဆိုတဲ့ဗမာစကားအသုံးကိုကြည့်ပြီးတော့ ကိန်းနာကနေဘာဖြစ်လာတော့ဆိုကျိန်းနာဖြစ်တယ်အဲ့တော့ဘုန်းကြီးကြောင်းထဲမှာတပါးတည်းနေကျိန်းနေသလားလို့မေးတယ်ဆိုအိတ်နေသလားလို့မေးတဲ့အဓိပ္ပာယ်ဖြစ်သွားတယ်နော်အိတ်နေတာလားလို့မေးဘုန်းကြီးကိုကျိန်းနေသလားယူမေးကြတယ်တကယ်ကတော့ကျိန်းနေဆိုတာဒီကိန်းနေဆိုတာလားတပါးနေပြီးတော့တရားနှလုံးသွင်းနေတာကိုကိန်းအောင်နေတယ်လို့ဆိုတဲ့အဓိပ္ပာယ်နော်ပတိ လာနာပတိဆိုတာအာယုံသီးသီးကိုမသွားစေဘဲနဲ့ရုပ်သိမ်းပြီးတော့တခုတည်းသောအာယုံပေါ်မှာငြိမ့်ပြီးတော့နေတာဆိုလိုတာကဘာနဲ့တူလို့ဆိုရင်ငှက်လေးတစ်ကောင်ဟာဟိုပြန်ဒီပြန်ရှောက်ပြန်မနေဘဲနဲ့တစ်ပင်ပေါ်မှာနာပြီးတော့ငြိမ့်နေတယ်လို့ငြိမ့်နေတဲ့သဘောမျိုးဒီလိုဆိုလိုတယ်အဲ့ဒါကိုအဲ့ဒီစကားလုံးပဲလာနာလို့လီနာလို့ဆိုရတယ်တနေရာထဲမှာငြိမ့်နေတာအဲ့ဒီအဓိပ္ပာယ်ကိုဆို
ပြတ်စွာဘုရားသခင်ကိုရောမြတ်ဟာစိတ်တော်တွေကနေပြီးတော့တရားဓမ္မကိုဆင်ခြင်သုံးသက်ရင်ကနေပြီးခုနတပါးရီကိန်းအောင်ရာကနေထားလိုက်တဲ့အချိန်လေးမှာမြတ်စွာဘုရားရဲ့နှုတ်တော်ကထီအတန်လေးပေါ်လာတယ်ဘာလို့ဆိုရင်စက္ခုံစပတိစရူပိစဥပိစတိစက္ခုဝိညာဏ ဒါလေးကစပေါ်လာတာเนาะအဲ့ဒီမှာတော့ရမို့တရားဟောတာမဟုတ်တော့ကြောင့်စက္ခုံစပတိစ္စစက္ခုံစဘိက္ခဝေပတိစ္စလို့ဘိက္ခဝေဆိုတဲ့ဘုကိတ္တဝမပါဘူးဒီနေရာမှာဒါမို့တပါးတဲ့သူကသူရွတ်ဆိုတာဖြစ်တော့ကြောင့်စက္ခုံစပတိစ္စရူပိစ္စဥပိစတိစက္ခုဝိညာဏဒီစကလုံးလေးကစလိုက်တာအတိဗေကဘာလို့ဆိုရင် စက္ခုံစရူပိစမျက်စိနဲ့အစင်းအာယုန်နှစ်ခုကိုစုံစည်းပြီးတဲ့အခါမှာတဲ့ဥပ္ပိစတိစက္ခုဝိညာဏမြင်သိစိတ်လေးဖြစ်ပေါ်လာတာဖြစ်ပါတယ်အတိဗေအယိုးရှင်းရှင်းလေးပဲเนาะမျက်လုံးရယ်မြင်စရာအာယုန်ရယ်အဲ့ဒီနှစ်မျိုးကိုဆွဲမိပြီးတော့မြင်သိစိတ်ဖြစ်တာပါတော့လူတိုင်းလူတိုင်းဟာ ညလုံးဖွင့်လိုက်တာနဲ့မြင်စရာအာယုန်တစ်ခုမြင်တယ်မြင်စရာအာယုန်နဲ့မျက်စိနဲ့ဆုံလိုက်လို့ရှင်မြင်သိစိတ်ဆိုတာလေးကမြင်တဲ့အာယုန်ကိုသိတဲ့စိတ်လေးကပေါ်လာတာပဲဒါတဘာဝပဲလူတိုင်းလူတိုင်းမှာပေါ်တဲ့တဘာဝလေးကိုမြတ်စွာဘုရားဟောတာနော်စက္ခုံစပတိစရူပိစဥပိစတိစက္ခုဝိညာဏမြင်သိစိတ်ကလေးပေါ်လာတယ်မျက်စိက မျက်စိကိုမိပြုပြီးတော့ဖြစ်တဲ့မြင်သိစိတ်လေးပေါ်လာတယ်အဲ့ဒီမှာမျက်စိရယ်အစင်းအာယုံရယ်အဲ့ဒီနှစ်ခုကိုဆွဲပြုပြီးဖြစ်ပေါ်လာတဲ့မြင်သိစိတ်ရယ်ဆိုတော့သုံးခုဖြစ်သွားတယ်ဟောအဲ့တော့ကိုယ့်ကိုသေချာစဉ်းစားကြည့်မျက်လုံးလေးဖွင့်တာလို့မြင်ပြီးဆိုရင်မျက်လုံးနဲ့ရှိရမယ်မြင်စရာအာယုံနဲ့ရှိမယ် အဲ့ဒါနှစ်ခုစုံစည်းလိုက်တာနဲ့မြင်သိစိတ်ဆိုတာလေးပေါ်လာတယ်ဆိုတော့ဟောသုံးမျိုးဖြစ်သွားတယ်နော်တဘာဝတရားဟာအဲ့လိုဖြစ်ပေါ်လာတာဒါလေးကိုအာယုံစိုက်ဖို့ဝိပဿနာပွားတယ်ဆိုလို့ရှိရင်လည်းကြည့်ရမျက်စိနဲ့အစင်းအာယုံဆုံးလိုက်လို့မြင်သိစိတ်ဖြစ်လာတယ်ဆိုတော့အော်မျက်စိနဲ့အစင်းမျက်စိဆိုတာလဲတိတတ်တဲ့အရာမဟုတ်ဘူးယုတ်တရားတက်တက်တာဖြစ်တယ် အစင်းအာယုံဆိုတာလည်းပဲမြင်ကွင်းထဲမှာမျက်စိထဲမှာထင်ဟပ်လာတဲ့ယုတ်တရားတက်တက်များများဖြစ်တယ်အဲ့ဒီနှစ်ခုစုံစည်းတဲ့အခါမှာမြင်သိစိတ်ဆိုတာလေးကသာတည်တယ်ဟောမျက်စိကလည်းအသိစိတ်မရှိဘူးအစင်းအာယုံကလည်းအသိစိတ်မရှိဘူးထိုးနှစ်ခုကိုပေါင်းစပ်လိုက်တဲ့အခါမှာမြင်သိစိတ်ဆိုတာလေးကပေါ်လာတယ်ဥပမာဘာနဲ့တူတုံးဆိုလို့ရှိရင်
Lewan check, Lewan nepeku, the kuna deku, dee like de kajero, leko dee than sir polar. No? Leko dee than polar. Seego, don't it, yay like de kama, see me nabian, don't it, tea like de kama, see them polar the loo. Era loo, yesi ne, say ayo, so like me de chain lima, miendi say sir a pora. Negoa, she need a mohopu, so de adigu, yashi sirebo. Dajamolo, dalego ye, yo ye, so yangani, secunsa, badesa, rubesa, obesity, secuinana, secunsa, secubadara, so de, yassi gulagon, rubesa, yassi de ma tehalare, saint ayung gulagon, saint ayung do gulagon, badesa, swam, pew ye, a jump pew ye. Saku winyana, yesima, pipolare, miendi sake lady, obesity, pipolaya, eedo. Tama the bogu, singing boot, yes of ya, didiago. Tidoda, tama the bogu, singing boot. Hore, the chania, ma hore, the yabe, pitipo. Dodo, duva do singing song that booya. Nalon duina, nalon duin de magabu. No dog ever, a than trapido. Secunsa, badesa, rubesa, obesa, di secu, winyana, no. So like it than litralar, no? Eddie than litralar of bivilalus or shisabido hore. Day nan think a deep pador. Yes, ye, a saint ayo ye, miendi say ye, don't go pidor. Eddie don't go so yenyam, papsilaroso, pata, sorry. Ayone Nauta Taman, Sundu Jin Sore Ayone Titu Mut the Ball, Titu Jenyam Chebolare, Pata Sore dia Bolaviane Solura Didongu Sonyenja Ayone Titu Dor Erago Ingle Lubianeca, Padao, Cantet Lubian, Satue like Dalo Solu. No, Cantet Lubiano, Satue. From Yasin, say Ione, Yendise, Yapi, Tidongu Soma, not Ione Saturn move up shut up. No, so Massatu, Devu. Yasi, Gilemiau, say Ione, Gilemiau, Thronaku, so like there, come up, Buen Lade, Yendise. Eddie Dongu Bonso me so much, Pata Lusure, Titu move up, Bola. No, Dainan, think a deep pato. Eddie, don't go so like that, come on. Ione, treat with Musura, Bola, eh? Hobby, Ione, treat with Mu Bola or Papile. Pada, Bissia, Weirena. Don't take Chibola, won't you, Biobia? Eh, Ione, sing it, so like that, come on. Sick Kanzajet, Bola, eh? Eddie Jai. Sick Kanzajet. It'll go, go, Senaji. Yes, you have me like that, say, Io, Mama, did it, say, clean it. Polare kama. Ione sine setu laita nete viene, sikanzaje lipor. Sikanzaje surabaro. Ione lipo ma. Chinette the volley. Tomo machinette the volley. E gune came in a lu, do like this in pure dwarelli. Gune madere luzu in medwa. Sikanzaje lipor. Go chite ion solution. The watch out. Go me jay day, I also do a song legend. What do you know? Say, can't that move out of carrot ball? Padda, busy, weed and art. Say, I own songs in move, jump you beetle. Say, can't that move? Tomo, say, yeah, a do it you. Experience caught. Di I own you do it, Lucian, the watch out. Oh, mommy. Do in the Jaida Lua, do in the Li Naya, and sugar, sugar, love, sergeant, they bound. Do in the Majaida Lu, Jarahap, eh? Do in the Nani Le. The Chapula Jada Mapsatwa. Jaida Lu Jaro, Sekanda Muga, the Mu. Majaida Luya, Sekanda Muga, the Mu. The Wawa, Dilupsita, no? The Wawa diari, Chipola won't go singing Sinabu, yes of Yahor. Pada Bissia, we are not. Ginade, Majinavu, so that Sekanda Mudini, Bola, Kama, Babjela, Rose.
Virana Bisya Dana. Sikhandamu go jambu biro. Luchine, yachine, chaide, the bojare, sure. That is a sepola. Ananiyarane. Nabi jaide bamari, Nabi ejo naliya, and Twingo sadware lubiojara. No? Oh, Nabi ne, a long way, a near galare, sorosin. Babu nanyuale, so in a compact. Ero. Madu, Luria, a jagger. Jayin, the Vajare, Majay, the Womajau. Ero, we don't abyssia, Dana, Lujana, Lipsilla, eh? Dana, Psilla, be the Nababi, Dana, Bissia, Uba, Dana. Say to him a swellan, daughter. Eddie, I only who say to him a swellan, nere. Hobby, swellan, doabi, sure, come up, Babjit, Uba, Dana, Bissia, Bowo. Swellane yaliriku yabu juza atu mu pilare. Gani pila, gamaboa pilare. Eri gamaboa pilare, kajaro. Bawa bisia zadi sovido. Bawa de dekuma. Loka in the dreja, ya lare, pilare, buipua larebo. Eri muipua la bin babjele, zadi bisia, sara merana. Poyido de Riha, Muila beat it now, ma, party net yin sayaron say. De Phoebe yin lara net Sarasura yin lara at the ball. No, yin lara at the warning. Yin lara ma. De Phoebe yin la like bungaro. Yanama she did. A yiddy got don lare. Come on, ma she did. Savini got pure lare. No, but you don't as a wimpshoe there. Thwari jewelare. Dajin lade the boy yet. Now my people lade a neat haribo, no? Finally, the boy hale with Jen Dwalushin, the Phoebeha. No lobby, not so much we jadwade the boy. Be ya wimpshoe. Sadi, sore, satin lobby, people lobby, soroshin, noga, sara merana. Jim Biro, Jui Jare, Sure. O Jen look, call it, the Jen look, call it, since I am a website to go. Eight the wall, yes, of ya. Sadi Bisia, Saramarana. Daddy Mela, so pick up me. Pawataku yatare, chain lima. Could be city, social norme. Domo, social dwabi, look, the injare. Is it demolal wet her amelia's eight which are the others? Ha, bado, I be. Where don't I? There you go, the town be with her. Couldn't I have a miara who's in? I'm a dog up him up at the jarre. No? But maybe you could be see the cougar. Piet de look the injai. Do her dog up here. Piet domes in the injai and the dog up here. Told you, eh? Good sweetie, muri there. Majama Mavu, Sura Jayo net dog up shit. Evidubians, they son doavi, Bema, a sidium shit doare, but that's so in yare, so do a nivity time with the dog are a fella. Era le lama veil, solure, muipa la beat and nama, do daiha, Michel Rena in it, doga sure. She named her Bula net of awa. Doga who maintain I moose in pretty wa, ye jar up shit. Eh, Dalimagau, Dokare, Gosiemu ne Jongare, Domanadare, say, Siemu, Sinye Murine Jongare, Ubayada, say, Pema Murine Jongare, Doga, Pretty, what Doka, Domana, Dubayada, Dambondi, Sadi Pshila Lushin, Doga Nele Jomave, Ura in Dirare Mohu, Mohuge Madigin Sajamale. So, ya men go to yare, go see a moon at Johare, say see a moon at Johare. Say, be my mood in it, Johare, look. Dilu doka dokari, yoda. Ewa made that, keolata, doke canada. Send Aji like me, so a cushion de a yareha. Sadi,
Kapiro, Sara, Marana, Toka, Pridiva, Doka, Domanata, Ubayata, Surari, Hare, Doka, a suit, Tatalim, Pide, Aloha, Chinasi, Amagone, Chini, Zuri, da Pide, Eddie, Chini, Zuri, Yene, Nalone, Mapipolalo, Ewa, Midata, Gewalata, Gewalata, Sura, Tuka, Loma, Mababu, Sien, Doka, Tate, Doka, Kanata, Doka, a suye, tamureo, a kulu, jongju, sepiro, chipola, moody. Oh, hodi, tinshare, tiru solore. Aram, yes of yaga. Yes, he got me like that, and his sepiro, pure like this, a garlic. Poama, poiru, nizim, boa, did I do any, sura, to bomb? No? Sekonsa, badeza, rubeza, obesa di seku, winyana. Dainan ling a deep paddle, padda visia, weirana visia, dana visia, ubarana. Ubarana visia, poo, bawa visia, sadi. Sadi visia, zaramaranan, donga, pretty, what doka, domna, tu, paya, that, number one di. Ewa me, dada, keola, that, doka, canada, that, tamuri, or hoti. Yes, I have to do your light. I am you, Birochi, and Tabega. Shishin and indeed that a neatabo, no? The wari, poiru and nizim wama, yes, in it, since so in deep bones and I met ware, surago. Singing don't that chino yard, oh, singing don't that chino yard. To do way, yes of ya, yes in it, since so na lube, nane, a danle, sone, nakone, a nanele, sone, leane, a yadanele, sone. Kukayane, titwin in it, sone. Seku chansi mur in it, ionin in it, sone. Ayrana chaupa, domo. Ayun chaupane, bounsatare, ayrana seneba. Dinu, braisa domo bane, sepiro. Thotinsa, badesa, tadisa, obesity, thota winyana. Nane, adan sona lushin, jati sepchete. Dainanding a deep paddle, don't use on a gama pata. A dang a lady diamond lare, no? Pada bisia, weirana, secala uri lare. Weirana bisia, dana. Chasia, ion soin, dana pide. Dana pide lying, danari yanima mobu. Dana bisia, ubadana, sola muri pide. Ubadana bisia, bo, sola mujao. Candiari go, gonsu, candiari go, pulode. Below the dredge on Boada Kuyala, Bawabisia Sati. Yala visue, Belango Duaronso, Ujene Dece. Eja Mayokin Babjet, Toka, Pridiva, Doka, Domanata, Ubayata, Namonti. Ojilado, Nigoncho Lado, Ewa Mita, Kivalata, Doka, Canada, the Murio Hoti. Lusura, no? Todu, Nakone, and should I dare come on? Let him bones a miller, dear Namo. Tamins are loose, lay on it, yada, so I dare come on. Let him die my lad. Did I my lad? Shango Marcia, come on, you see, danga. The king, idiot, let him die my name, Mamma. Adiva, Sazia, Dauziadi, a candy, a potty, a jory. Ludiha Shane Yada, Sonsi Libi, so like there, Kama Yada did a safe shellare, Yada did a seca navy, don't go so like there, Kama Ionet Satu Muri Yalare, Satu Muya Lalushin, Sekana Muri Bolare, Sekana Mu, Jombu be Lojem Muri, Lojem Mu, Jombu be Dreda Muri, Dreda Mu, Jombu be Yao, Joseph Muri, Yalare, Kaja Payaro. Sadi sure kanangaba yare. Yala vire nama bhafye bhyana so. Ojene deche shinsayame. Ko yala rariha. Era ne mayen saimene sondata shimam shira. Aloha ko yala deha dhaneve sondamave dechare. Era lu. Dokha dedepe lu suragu yasabhyaga. Shimbyana. Titi aroye tebeha era. Naudaka kayen sa padesa potapesa. Kukaya o de kula tire, pura ne time, ira ne time, nyen di
ညညောတဲ့အရာနဲ့ထိမယ်ကြမ်းတမ်းတဲ့အရာနဲ့ထိမယ်ဘာလဲပဲထိထိပေါ့နော်အခုနွေရာသီဆိုလို့ရှိရင်အပူနဲ့ထိလို့ရှိရင်ခံရခက်တယ်လေဟောလေးပြေးလေးညင်းအေးလေးနဲ့ထိရရင်နေလို့ကောင်းတယ်နေလို့ကောင်းတယ်အပူနဲ့ဆိုရင်နေရခံရခက်တယ်ဟောအဲ့ဒါလို့ပူမှုအေးမှုဟောညညောမှုပြင်းထန်မှုဆိုတာတွေနဲ့ထိလိုက်တဲ့အခါမှာလည်းပဲ ထိတိစိတ်ဖြစ်လာပြီးတဲ့အခါမှာသုံးခုပေါင်းလို့ဖတ်တာဝေဒနာသင်တဏှာဥပါဒံကမ္မဘဝစာတိဆိုပြီးတော့ရလာတာဒီပုံစံပဲအားလုံးဟာဒီတိုင်းပဲဖြစ်တယ်ဟုတ်ပြီမျက်စိနဲ့လည်းမဆိုင်ဘူးနားနဲ့လည်းမဆိုင်ဘူးနှာခေါင်းနဲ့လည်းမဆိုင်ဘူးလျှာနဲ့လည်းမဆိုင်ဘူးကိုယ်ခန္ဓာနဲ့လည်းမဆိုင်ဘူး မနင်းစပတိစဓမ္မေစဥပ္ပစ္စတိမနောဝိညာဏစိတ်ကူးချမ်းစီတဲ့အထက်မှာဖြစ်လာလူဆိုတာကလည်းလျှောက်တွေးသေးတာနော်မျက်စိနဲ့မြင်လို့လည်းမဟုတ်ဘူးနားနဲ့ကြားလို့လည်းမဟုတ်ဘူးတွေးတာကြားဘူးဓာတ်တွေအတိတ်ကဓာတ်တွေပြန်တွေးတယ်မနေ့ကဓာတ်တွေပြန်တွေးတယ်နှစ်ဖြင်ဟာကိုတွေးပြီးတော့စိတ်ကူးယဉ်ကြည့်တယ်အလုံးဟာစိတ်ထဲမှာဖြစ်ပေါ်လာတဲ့အရာတွေဟာလည်းပဲထိပုံစံနဲ့ပဲသွားတယ် မနောဝိညာဉ်ဖြစ်လာပြီးသုံးခုပေါင်းလိုက်ရင်ဖတ်တာဖတ်တာဖြစ်လာလို့ရှိရင်ဝေဒနာစိတ်ခံစားမှုဝေဒနာဖြစ်လာပြီးဆိုရင်တဏှာလိုချင်တာတွေပေါ်လာတယ်လိုချင်တာတွေပေါ်လာရင်ဆွဲလမ်းမှုလာတယ်ဆွဲလမ်းမှုရှိလို့ရှိရင်ရအောင်ကြိုးစားမှုဆိုတဲ့ကံတွေလှုပ်လာတယ်ကံတွေလှုပ်လာလို့ရလာပြီဆိုလို့ရှိရင်ဇာတိမွေးဖွားလာပြီဖြစ်ပေါ်လာပြီဖြစ်ပေါ်လာပြီးရင်ဘာဖြစ်မလဲစရာရင့်ပြ
ဒီလမ်းကြောင်းကြီးကဖုံးနေတာဒီလမ်းကြောင်းကြီးအတိုင်းသွားနေတာဖုံးနေတယ်ဒီသေးပဲပြတ်စွာဘုရားဒီပါဠိလေးတွေကိုတပါးရဲ့ညွတ်နေတာအဲ့ဒါတန်တရားတွေကမထွက်သေးတဲ့မြဖုံးကြီးတို့တွေရဘယ်တော့မှစလာတဲ့လမ်းကြောင်းကြီးလည်းမသိဘူးဒီလမ်းကြောင်းကြီးအတိုင်းပဲခဏတီရှောက်နေတော့မယ်ဆိုတာလူတိုင်းလူတိုင်းသတိထားကြည့်ပေါ့နော် ပါဠိလိုမရဘူးဆိုရင်မြန်မာလိုစဉ်းစားလိုက်မျက်စိနဲ့အစဉ်ဆုံးတဲ့အခါမှာမြင်သိစိတ်ပေါ်လာတယ်ဒီသုံးခုပေါင်းစုံလိုက်ရင်ထိတွေ့မှုဖြစ်လာတယ်ထိတွေ့မှုဖြစ်ရင်စိတ်ခံစားမှုဖြစ်တယ်စိတ်ခံစားမှုဖြစ်လာရင်လိုချင်မှုဖြစ်တယ်လိုချင်မှုဖြစ်ရင်တွေ့တာမှုဖြစ်လာတယ်ဆွဲလမ်းမှုဖြစ်လာတယ်ဆွဲလမ်းမှုဖြစ်လာလို့ရှိရင်ရအောင်လုပ်မှုဖြစ်လာတယ်ရအောင်လုပ်လို့ရလာပြ
Erelu Ero Daniarema diluso Davi Daniaoga lupo. Yes, of ya so my yare poguria. Deep race at the moment, Dania said one year and a video. Twitching me, Benny Poutrimble. Exit, sir, she. Sauji de Madan G. de Niama. Exit, so be the piata. Erelu, a trip out, sir, or she. Trip out, go, name, yes, of ya. Cobiare. Ditema. Secosa, Badeza, Rubiza, Ubiza di Secu, Winyana. Yes, he net, since Swabido, mean this a bore. Hobby. Day nanding a deep paddle, didongu song like a car, padapid. Padavisia, weirana, padabola, sekanamu bola mave. Sekanamu bola luci, weirana, bisia, dana, putus in that warrior, machon loin, I mean it. Go a china dream, chai like dollar. No, dana bola. Hobby, eri dana go peshabo choose I am. Tama adine, eri niama, yes of ya. Tata ye what tanaya adi da viraga niroda. Eri tanago vipadananyane chinjan jogo atobiro, chapo choza laiba. Tanago chapo choza. Viranao bevo mchozane. Viranaswa la mabe. No? Eri viranao ma akonsu chibiro. Tredare tana bola visu. Eri tana peshabu drip. We better not the agenda jogo at all like that. At all like Lucy. Eddie, we better not got any beetle. Shashi lana in it. Random met, sorry. Mekudu, no? Thought about it met, Garagami met, Nagami met, random met, sorry, Mekudu yala.
Eddie Mekudu, Yalavisin, Ati da Viraga, Niroda, Eddie Danaha, Notam Laro, Siri, a conchoto. Dana sure, dreadare, a seha, Adinama, Sundata. Danago, Lujinzego, Pablai de Lusovato. Pelai de Eka. Dana choto alusin. Dana Niroda, Ubadana Nirodo. Solamule choto. Lujan say, Missy, who's in Solan say, Lam Shiro. Malujan knows the one so ugly. Lujan in a city must wear Nida, Deja. Malujan knows who's around it, swear I'm Shiro. Hobby Dana Niroda, Ubadana Nirodo. Ubadan Chodwai, Ubadana Niroda, Bawa Nirodo. Lujan say, Dread down say, Solan say, Mashiro, who's solution, Ya on Joseph Mule, Malaro. Pawa niroda, sadi niroro. Machuza di drejao. Pawa sure, candiari, so. Chonyin no alusin, sadi niroro, muifuajin sura, mapchela rohu. E muifuajin ma, mapchepusu, eh? Sadi chonusin, sadi niroda, sara marana. Oyara lemishu, deyara lemishu. Muiva mamuira. Ero darin lazo, mau. Mamuire ludiao, dre, toka, pisia lemishu. Pridiwa, goosia lemishidovu. Doka, goosia lemishu. Domina, that singes yalemishu. Ubaya, that sipi manzi alemishu. Eri nina, singer doka, mandam yaha, so that warelu. Oh, never a tapoku, a niamapia. No? Danago chobu, chosaya. Padaru, we don't know, a payame diari mahopu. Padaye the ball with the chat di on, we don't know the ball with the chat delay. We don't know who come to shoe light down at the vine. People are red, then I see me do on Peshabulai name. Dab raise up by a triple people. We don't know who shoe much in Avian, though more than I will shoe much in Avian, told the Nago. Chat up like that. Then I bet what we say Ubaramla, Ubaramla, Impawasur, Kamalavu, Kamala Lucian Sadisur, Mufaja Malavu, Tumalayan, Sarabia Deep, Sarambaranaso, Malavu, Toga Sadi, Malavu, the Kubia in Biato, no? Eri Nine Tokariha, Sunda Dorabalu, Titi the Narogu, Yasavia, Turabare. The very game on young and a tap, you know. But do go my horror mohovene. Say Tema, oh, Luri, the Catalija, the chin need at the lee. Do a bureau mohovene, bure need at the bobo. Yes, of ya let the yarn alone doing and if he daleu. Sarema, the ma adan leu, topo, you know. Ship, you so need up, shed. Any lo, you so need I go. Anina Mashire Yahandava, she need our Yasavia, the Dita maybe. Now you that Jadala look millet, Java Revia, E. Erasui, Mata, Dicha Dinta, No Day Yaon Santa, Dihago, No Day Yaon Santa Mesui, D. Diadi the Narago, Mabia singing don't that Nalon do me solution, eh? The Gago. A Joshi day. Pah Joshi, those way. Tea tiny singing nation up here. Aguduroma pieta de chadavi. Tea dwelling in name as way. Tea dama pissing, tiny dwebido name. A pinne, a choke, nakubo, no? We mounted trapopo. Ero, than the arem, a pinne ran it, than the yaga tratara. Dinakubo. Sesabido, yes of yaga. Praise the Obago, Nuloma, Diloma, Chapito, Holita, Diniama. Away Zagasa, Hora Mobu, Away Zabizia, Dingara, Dingara Bizia, Winyana, Winyana Bizia, Namaruba, Namaruba Bizia, Talae de Nan, Suradigu, Mohoro Vene, Tibagasa, Holita, Talae de Nagani, Sabi, Holite, Lutrosuama, Pieta, Talae de Nabizia, Pado, Diniama, Dina, Dingadi, Pato, Lucore. Edelu. Raisa do baye, shoo quick leo. Yes, of yaha. Hoja soma lu in pide. The chato danima, tea dying hotter of ape. Tea do dan maro, yes, of yaha, tumiago, hora mohovene. Mimi gure, you fat reze gen up shede.
အဲ့ဒါကြောင့်ဒီသုတ်တန်ကိုဥပတုတ္တိဆိုတဲ့နာမည်နဲ့ဘုရားရွတ်ဖတ်တရဇေနေတာကိုကြားရတဲ့ယဟန်တပါးရှိနေတာဖြစ်သည့်အတွက်ကြောင့်ဥပတုတ္တိအတန်ရဲ့အနီးလို့အဓိပ္ပာယ်ပေးပြီးတော့ဒီသုတ်တန်ကိုအမိမြှင့်ခဲ့တာဖြစ်ပါတယ်တရားချက်ခင်သူတော်စင်ပြိဿပေါင်းတို့မြတ်ဗုဒ္ဓရဲ့ဓမ္မအတန်ဟာနှုတ်တော်ကထုတ်ဖော်ပြီးတော့ဟောတာလေဒီတရားမျိုးပဲ ကိုယ်တိုင်ကြည်ညာရုပ်ကိုအထုတ်ဖို့လိုက်နာဖို့ရသော်ဗျာတရဝရီရဲ့အကျင့်စရိုက်ကိုလိုက်ပြီးတော့ဟောပေးတာလည်းပဲဒီသုတ်တန်ဒီလိုတရားမျိုးပဲဖြစ်တယ်ပေါ့ဝိပဿနာရှုဖို့ဒီအမြင်နဲ့အဆင်အာယုံအနားနဲ့အသံအာယုံနှာခေါင်းနဲ့အနံ့အာယုံလျှာနဲ့အရသာအာယုံကိုယ်ကာယနဲ့အထွေထွေအာယုံနဲ့စိတ်နဲ့စိတ်ကူးကြံစီတဲ့အာယုံ ဒါတွေပေါင်းဆက်ပြီးတော့ဖြစ်ပေါ်လာတဲ့အခြေအနေတရက်ကိုမိမိတို့ကိုယ်တိုင်ဟာတဏှာတို့ဥပါဒဏ်တို့မဖြစ်အောင်ထိမ့်သိမ်းဆောက်ရှောက်ခြင်းဆိုတဲ့အလုပ်ဟာနိဗ္ဗာန်လမ်းကြောင်းဘက်ကိုသွားတဲ့အလုပ်ဖြစ်တယ်လို့ကိုယ်စီကိုယ်စီသဘောကျပြီးနိဗ္ဗာန်ကိုရောက်ချင်လို့ရှိရင်တဏှာဥပါဒဏ်စတဲ့ကိလေသာတွေကိုတို့တွေဖယ်ရှားဖို့စူးစမ်းကြရမှာဖြစ်တယ်လို့ တတိထာပြီမြတ်ဗုဒ္ဓရဲ့ဆုံးမတိုင်းကျင့်ကြံကြိုးကိုပွားများအားထုတ်နိုင်ကြပါစေကုန်သတည်းမေတ္တာပို့ရအောင်တတ္တဝါများစွာတတ္တဝါများစွာပေးရန်ကွာပေးရန်ကွာချမ်းသာကြပါစေချမ်းသာကြပါစေတတ္တဝါများစွာ ပေးရန်ကွာပေးရန်ကွာချမ်းသာကြပါစေချမ်းသာကြပါစေမေတ္တာရေချမ်းမေတ္တာရေချမ်းသုံးငါဖြံသုံးငါဖြံငြိမ်းချမ်းကြပါစေငြိမ်းချမ်းကြပါစေ သေရှိကြမ္မာသေရှိကြမ္မာစိတ်ချမ်းသာစိတ်ချမ်းသာလူရဆန္ဒပြေပါစေလူရဆန္ဒပြေပါစေသေရှိကြမ္မာသေရှိကြမ္မာစိတ်ချမ်းသာစိတ်ချမ်းသာလူရဆန္ဒပြေပါစေလူရဆန္ဒပြေပါစေ ဖုန်လန္တသုခပင်ကစားမေတ္တာပုန်နေဣန္ဒုသင်္ကမမနောတရသည်တဗ္ဗေတံဘဝယံတုသုခန္တကမေတ္တာပုန်နေဣန္ဒုသင်္ကမစုပေါင်းပုအမေတ္တာဟုရောင်မြူပဝင်းဝေလမင်းနှင့်ရောင်ရင်ရှဲယုံပေါင်းဆောင်ရခြင်းကြောင့်တဗ္ဗေတံကျင့်မဲ့ဥတ္တုံလုံးစုံများစွာတတ္တဝါတို့ မနောတရသည်မြမြဖြူစဉ်အေးကြည်လင်းသည့်ရေစဉ်ပြည့်ခြင်းစိန်နှလုံးတည်ဟုသောရေအိုင်ကြီးအတွင်၌ဒုက္ခပင်ကစားစင်ထောင်ရအိမြကြည်သာတာယာပွင့်လန်းချမ်းသာဒုက္ခတည်ဟုသောကုမုဒ္ဒရာအကြပါနှုတ်သည်ဖုံးလန်တဝန္တာရွှေမြူဝမုံလူလျက်ကြည်နူးဝဲကြုံဖူးပွင့်ကြကုန်သည်ဖြစ်၍ဒုက္ခနကလေအောင်လေးတဲ့ရောရှက်သင်ပြန်ပီတိတည်ဟုသောယနတ်နှုတ်သည် ဘဝရန်တူကောင်းစွာမဲ့သွေးကြိုင်လိုက်၍နေကြပါစေကုန်သတည်းအာတုအာတုအာတုအာလင်းဆိုကြရှင်ဖေယရှင်ဖေယရာထွေတော်တို့သည်ဖေယသမီးတော်တို့သည်ဓမ္မအသိဉာဏ်ဓမ္မအသိဉာဏ်ယရှိမသာလင် ยมอบอยู่ในมาโดจธรรมอติญญธรรมอติญญยาชิเสยยาชิเสยยาชีตัญญะละเยชีตัญญะละเยธรรมตะเป็นธรรมตะเป็นชิงจิมปาชิงจิมปาตุโลจะ่ยตุโลจะ่ยอมตะดานาอมตะดานาธรรมดานา ธรรมดานาเตยอลุรโกเตยอลุรโกเปลุจะบากุมิเปลุจะบากุมิเตยอรอเมกุเตยอรอเมกุโยติเลเมสวาโยติเลเมสวา
Mamadada. Mamadada. Naja Javago e Naja Javago e Teado Miago Teado Miago Tadaba Wotu Tadaba Wotu Suzurupje Suzurupje Uzo Javago e Uzo Javago e Yeni Yaku Atopulo Jayado Atopulo Jayado Tea Hoya Jin Tea Hoya Jin Amadidana Amadidana Tea Naya Jin Tea Naya Jin Amadawana Amadawana Tea Dogo Tea Dogo Piluya Jin Piluya Jin Amadana Amadana Tea Dogo Tea Dogo Puzo Ya Jin Puzo Ya Jin Dhamma Buddha Dhamma Buddha Kudu Sirana Kudu Sirana Chavya Dudhi Chavya Dudhi Yoka Kate Yoka Kate Chonye Yama Chonye Yama Yane Bhai Yane Bhai Ajahn Thaupan Ajahn Thaupan Shibadita Shibadita Shimpaya Shimpaya Ikamu Yi Ikamu Yi Phobhagago Phobhagago Ami Apha Ami Apha Apho Apha Apho Apha Chayadama Masayi Chayadama Masayi Gavadu Gavada Gavadu Gavada Lunabhyama Lunabhyama Adhava Miyadu A Adhava Miyadu A Amya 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 We Ngavago Yi We Ngavago Yi Kudo Amya Kudo Amya Kosi Yaja Kondi Pshive Kosi Yaja Kondi Pshive Kosei Napsha Kosei Napsha Chanda Jati Chanda Jati Shija Vase Gondari Shija Vase Gondari Alo Jaja Amya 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 Yula Muja Vagumma Ta ยรณาเตยอเมสุยรณาตังฆาอเมสุยรณายรณาตุบะอุทัยทาฤติลากุงตมาติกุงปัญญากุงธรรมกุงโตภิญภิสงโนมุโตอนันตจิสุรโรศีลเสยโรศีลตุญญะจิยะสิกขุปุโสภูเมมังเลยตะภังกะโรจะยออองขะมะโอกาตะโอกาตะโอกาตะกายะนังวะสี Video, we will send you Togo Rogo, we not the do. My devil on Dondaraya, the Kidiga, you go Bawa. A be what and not delay that Nesan Woda Besai no Sadaro Dama Wodandi. I you won't know to come along.